မေတို့မွေးဖွားချိန်တိုင်လို့ဘိုက်နာလာပြီဆိုရင်အဲ့ဒီနာကျင်ခြင်းကိုနော်ဘယ်လိုသက်သာအောင်လုပ်လို့ရသလဲဆိုတာကိုနှစ်ပိုင်းခွဲပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အခုတစ်ပိုင်းကတော့ဆေးမပါဘဲနဲ့သက်သာအောင်လုပ်နည်းနောက်ဗီဒီယိုလေးမှာတော့ဆေးတွေနဲ့သက်သာအောင်လုပ်နည်းဆိုပြီးတော့နှစ်ပိုင်းခွဲပြီးပြောပြပေးသွားမှာဖြစ်ပါတယ်ကျွန်မနာမည်ကတော့ဒေါက်တာမျိုးနန္ဒာပါကျွန်မကတော့ယခုလက်ရှိ UK နိုင်ငံကသားဖွားနဲ့မိရန်အတိုင်ပင်ခံအထူးကုဆရာဝန်ကြီးတစ်ယောက်ဖြစ်ပါတယ်အဲ့တော့ကိုဝင်ရှိလာပြီဆိုရင်အထူးသဖြင့်ကိုဝင်ရဲ့နောက်ပိုင်းနေပေါ့နော်နောက်ဆုံး3လပိုင်းလောက်မှာပိုပြီးသိတာတတ်တယ်အဲ့ဒီအချိန်မှာအိမ်ကနေပြီးတော့နည်းနည်းစပြီးတော့တင်းလာတတ်တယ်တစ်ချက်ပေါ့နော်အဲ့ဒါမှန်တင်းလာတာမျိုးမဟုတ်ပဲねအရန်နာကြအောင်လဲတင်းလေးမရှိဘူးတစ်ခါတလေတင်းလာပြီးတော့ပျောက်သွားတတ်တာမျိုးအဲ့ဒါမျိုးကို Braxton Hicks tightening လို့ခေါ်တယ်အဲ့ဒါပုံမှန်ပဲဒါပေမဲ့အဲ့ဒါနဲ့ဘာကွာလဲဆိုတော့တကယ်တမ်းမွေးဖွားဖို့ဘိုက်ကညှစ်လာပြီဆိုရင်တော့เนาะတအိမ်ကညှစ်လာပြီဆိုရင်တော့အဲ့ဒီတင်းတာဟာပို့ပြီးတော့တန်မာလာတယ်ပို့ပြီးအားပြင်းလာတယ်အဲ့ဒီအပြင်ပို့ပြီးတော့လေစိတ်တင်းလာတယ်နားလာတယ်ပေါ့เนาะတအိမ်ညှစ်လာတယ်နားလာတယ်အဲ့တော့ဘာလို့တအိမ်ညှစ်တဲ့အခါမှာနားလဲဆိုတော့အဲ့ဒီတအိမ်ညှစ်အားတင်းလို့တဲ့အတွက်ကြောင့်မလို့အဲ့ဒီတအိမ်ကိုပို့နေတဲ့သွေးလျှောက်တာတွေကရပ်သွားပြီးတော့အဲ့ဒီတအိမ်မှာရှိတဲ့ကြွက်သားတွေမှာအောက်ဆီဂျင်မရတော့ဘူးနော်အဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့တကြောင်နောက်တစ်ခုကတော့အဲ့ဒီတအိမ်ကညှစ်ပြီးတော့အောက်မှာရှိတဲ့တအိမ်ကောင်းကိုပွင့်အောင်ဖွင့်ချတဲ့အတွက်ကြောင့်မလို့အဲ့ဒီပွင့်တဲ့နေရာကနေပြီးတော့ nerve fibers လေးတွေပေါ့နော် nerve jaw လေးတွေကနေရတဲ့ sensation ကြောင့်အဲ့ဒီလိုအကြောင်းမျိုးကြောင့်နာကျင်ခြင်းကိုခံစားကြရတယ်အဲ့တော့ဒီနာကျင်ခြင်းကနည်းနည်းနော်နာကျင်တဲ့ဟာတော့မဟုတ်ဘူးတော်တော်ဆိုးရွားနာကျင်လေးရှိကြတယ်ဒါပေမဲ့ဘလောက်ဆိုးရွားသလဲဘလောက်ခံနိုင်ရရှိသလဲဆိုတာလူတစ်ယောက်နဲ့တစ်ယောက်အမျိုးသမီးတစ်ဦးနဲ့တစ်ဦး pain threshold တော့မတူကြဘူးပေါ့နော်အဲ့တော့ဘလောက်ပဲ pain threshold ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေဒီနာကျင်မှုကိုအတိုင်းအတာတစ်ခုထိတော့ထိန်းဖို့လိုအပ်တယ်တက်နိုင်သမျှတက်တာအောင်လုပ်ပေးဖို့လိုအပ်တယ်အဲ့တော့အဲ့ဒီလုပ်နည်းတွေကိုအခုဗီဒီယိုမှာဆေးမပါဘဲနဲ့ဒီဘိုက်နာတာကိုတက်တာအောင်လုပ်နည်းတွေကိုစာပြောပေးသွားမယ်နောက်ဗီဒီယိုမှာတော့ဆေးတွေနဲ့ဘယ်လိုလုပ်လဲဆိုတာပြောပြပေးသွားမယ်အဲ့တော့ပထမအဦးဆုံးကတော့စားချင်းဘိုင်းစနာလာပြီဆိုကြတဲ့ကဘာလုပ်လို့ရလဲဆိုတော့အသက်ရှူသွင်းရှူထုတ်တာကိုအာယုံစိုက်ပေးရတယ်အဲ့တော့ဘယ်လိုအာယုံစိုက်ပေးတာလဲဆိုတော့ဘိုက်ကလေးဒီကိုကြွက်သားကတင်းလာပြီเนาะဒီတအိမ်ရဲ့ကြွက်သားကတင်းလာပြီစနာလာပြီဆိုတာ ਨੇ အသက်ကိုပြင်းရှူရတယ်เนาะပြင်းရှူပြီးတော့မှဖြည်းချင်းပြန်ပြီးတော့ရှူကိုထိန်းထားပေါ့နော်တက်နိုင်ရင်တော့အသက်ပြင်းရှူအသက်လေးနည်းနည်းအောင်ထားလို့ရရင်အောင်ထားလို့မရရင်လည်းပြန်ရှူထုတ်ပေါ့နော်ဒါကတော့နားနေတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေသလိုဒါပေမဲ့သိကြတာအဲ့ဒီအသက်ရှူသွင်းရှူထုတ်တာကိုအာယုံစိုက်ပေးရတယ်အဲ့တော့ဒါတရားထိုင်ခိုင်းတာမဟုတ်ဘူးကျမတို့ဒီမှာလူမျိုးမရွေးဘာသာမရွေးနောက်တစ်ခုဘာသာမရှိတဲ့သူတွေလည်းဒါဟာဆေးပညာအရာဒီဟာနာကျင်မှုကိုသက်သာစေတယ်ဆိုတဲ့သက်သေအထောက်ထားတွေ့ရှိထားတဲ့အတွက်ကြောင့်မလို့ဒါကိုအာယုံစိုက်ခိုက်တယ်အဲ့တော့ तू ကဘာကြောင့်မို့လို့နာကျင်တာကိုသက်သာစေလဲဆိုတော့အသက်ရှူသွင်းရှူထုတ်လုပ်ခြင်းအပြင်เนาะဒီပြင်းရှူလိုက်တဲ့အခါမှာလေထဲမှာရှိတဲ့အောက်ဆီဂျင်ကိုမိခင်ကရှူလိုက်တယ်အဲ့လိုရှူလိုက်တဲ့အတွက်ကြောင့်မို့လို့ခုနတုန်းကเนาะအောက်ဆီဂျင်ပြတ်လတ်နေတဲ့เนาะကြွက်သားတွေနဲ့အဲ့ဒီကြွက်သားတွေလိုအပ်နေတဲ့အောက်ဆီဂျင်ကိုပိုရသွားစေခြင်းအပြင်လေဒီနာကျင်မှုကိုသက်သာစေနိုင်တယ်အဲ့ဒီအပြင်ပါရှိလဲဆိုတော့အထူးသဖြင့်တဦးမိခင်တွေမှာပို့ပြီးတော့ဖြစ်နိုင်တယ်။ဘာလို့လဲဆိုတော့နာတယ်ဆိုတဲ့ကတဦးဟုတ်မဟုတ်လူတိုင်းကတော့ panic ဖြစ်တာပဲလူတိုင်းကတော့ stress ဖြစ်တာပဲ panic ဆိုတာပူပန်တယ်နော်ကိုယ်ခန္ဓာမှာဖိအားတွေများလာတယ်ကြောက်တာပေါ့တဦးမိခင်တွေပို့ဆိုတာပေါ့အဲ့ဒီကြောက်စိတ်ပူပန်စိတ်စိုးရိမ်စိတ်အဲ့ဒီဖိအားတွေများတဲ့အခါမှာဘာဖြစ်လဲပိုပြီးနာကျင်မှုကိုခံစားရတယ်။အဲ့တော့သက်ရှူသွင်းရှူထုတ်လုပ်ခြင်းအပြင်အဲ့ဒီနာကျင်မှုကြောက်ရွံ့စိတ်စိုးရိမ်စိတ်တွေကိုရော့ကျသွားစေတယ်။ဘာလို့လဲဆိုတော့ကိုကအသက်ရှူတဲ့နေရာမှာအာယုံစိုက်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကြောင့်မို့နာကျင်မှုကိုအတိုင်းအတာတစ်ခုထိထိမ့်သိမ်းပေးနိုင်တယ်။ဒါပထမဆုံးတစ်ချက်။နောက်တစ်ခုကတော့ဘာလဲဆိုတော့
အထူးသဖြင့်နိုင်ငံခြားအမျိုးသမီးတွေပေါ့နော်အဲ့ဒီသူတို့ကတော့ဗာလေဆိုရေနွေးနွေးလေးထဲမှာကလေးမွေးကြတယ်ဘာကြောင့်လဲဆိုတော့ဆေးပညာဆိုင်ရာတက်တဲ့အထောက်ထားတွေဟာအရာအဲ့ဒီရေထဲမှာကလေးမွေးတာရေဆိုလို့ဟိုချောင်းတို့မြစ်တို့အဲ့လိုထဲမှာတော့မဟုတ်ဘူးပေါ့နော်တန်ပြန် bathtub ထဲမှာပေါ့နော်ဆိုကိုအိမ်မှာဆေးရုံမှာအဲ့လိုမျိုးအဲ့မှာရေနွေးနွေးလေးရေတန်နွေးနွေးလေးကိုဖြည့်ပြီးတော့အဲ့ဒီထဲမှာမွေးဖွားတာဟာနာကျင်မှုကိုတက်တာစေတယ်ဘာဖြစ်လို့လဲဆိုတော့အဲ့ရေနွေးနွေးလေးကခုနကတော့ပြောသလိုပဲကြက်သားတွေကို calm down ပေါ့နော်relax ဖြစ်သွားစေတယ်ပေါ့နော် relax ဖြစ်သွားစေတယ်ခုနတော့stress တွေ anxiety တွေเนาะအရန်ပူပန်မှုတွေတောကတွေအဲ့ဒါတွေကိုသက်သာစေတယ်အဲ့ဒါမဲ့တခုပဲရေရမတတ်ရင်တော့ခလေးစီပိုးဝင်မှာတော့အဲ့ဆိုကြကိုတော့တတိထားရမှာပေါ့နောက်တစ်မျိုးကတော့ပါလဲဆိုတော့ hypnotherapy ဗမာလိုလဲသိပါတယ်အိမ်မွေချတယ်ဆိုတာမျိုးပေါ့နော်အဲ့ဒါကလေဘာဒီသဘောတရားကပါလဲဆိုတော့လူတယောက်ရဲ့ subconscious မသိစိတ်ကိုเนาะမသိစိတ်ကိုတခြားကောင်းတဲ့ဘက်ပေါ့နော်ဒီနာကျင်မှုမှာပဲ concentrate မလုပ်ထားပဲပဲနာကျင်မှုမှာပဲဆွဲကပ်မနေစီပဲနဲ့တခြားကောင်းတဲ့နေရာတခြား positive နေရာဘက်ကိုရောက်သွားအောင်လို့တနည်းအားဖြင့်အာယုံလွှဲတဲ့နီလန်းပေါ့နော်အဲ့ဒါမျိုးနဲ့လဲနာကျင်မှုကိုတက်တာစေနိုင်တယ်အဲ့တော့ hypnotherapy ဆိုတာအိမ်မွေချတာဆိုတော့ကိုယ်တိုင်ကအိမ်မွေချတဲ့ပညာကိုတတ်ထားတယ် train လုပ်ထားတဲ့သူဆိုရင်တော့တစ်မျိုးဖြစ်မှာပေါ့နော်ဒါပေမဲ့တကယ်တမ်းတော့အများစုမှာဒီအိမ်မွေချတဲ့ therapy နဲ့မွေးဖွားခြင်းတဲ့သူတွေဒီမှာ UK မှာတော့ကျမတို့မကြာခဏတွေ့ရပါတယ် hypnosis နဲ့မွေးခြင်းတဲ့သူတွေရှိတယ်အဲ့ဒါမျိုးဆိုရင်သူတို့ရဲ့ therapist ပေါ့နော်သူတို့အဲ့ဒီဟာကို train လုပ်ထားတဲ့သူတွေက therapy ပေါ့နော် therapist တွေကလာပြီးတော့ကုသပေးလာပြီးတော့သူတို့နဲ့မွေးနေတဲ့အချိန်မှာကုသတာတော့မဟုတ်ပါဘူးเนาะလာမွေးနေတဲ့အချိန်မှာသူတို့နဲ့တူတူလာပြီးတော့နေပေးရတယ်ဒါကို train သူတို့ကို guide လုပ်ပေးရတာပေါ့เนาะအဲ့တော့အဲ့ဒါက hypnotherapy အဲ့တော့ hypnotherapy အဲ့လိုအိမ်မွေးချတဲ့နည်းလိုမျိုးပဲတချို့ပါရှိလဲဆိုတော့ aroma therapy ဆိုတာရှိတယ် aroma therapy ဆိုတာတော့ဗမာပြည်မှာလည်းတော်တော်များများကကလေးမွေးတဲ့နေရာမှာမသုံးရင်တော့မှတခြားနေရာတွေမှာတော့သုံးကြပါတယ်အနံ့လေးတွေနဲ့လေစီမွှေးလေးတွေထဲအခန်းထဲမှာအဲ့အနံ့မွှေးလေးတွေလွှတ်ထားပြီးတော့အဲ့ဒါနဲ့နာကျင်အောင်တက်တာအောင်ပေါ့နော်ဒါပေမဲ့ဆေးပညာအရာအဲ့ဒီဟာတစ်ခုတည်း aroma therapy တစ်ခုတည်းကြောင့်တော့နာကျင်မှုကိုတက်တာစေတယ်ဆိုတာမတွေ့ရဘူးအဲ့တော့ aroma therapy ကိုတခြားတစ်မျိုးမျိုးနဲ့တွဲသုံးရင်တော့အကျိုးရှိနိုင်တယ်ပေါ့ကွယ်ဥပမာဆိုရင် hypnotherapy ခုနကတော့အိမ်မွေးချတဲ့အခါမှာ aroma therapy နဲ့ဒီအနံ့မွှေးလေးအခန်းထဲမှာလွှတ်ထားပြီးတော့အိမ်မွေးချတဲ့နီးနဲ့မွေးတဲ့လူတွေရှိတယ်အဲ့ဒါဆိုရင်တော့အတိုင်းအတာတစ်ခုထိတော့နာကျင်မှုကိုသက်သာစေနိုင်တယ်နောက်တစ်ခုကတော့ပါလဲဆိုတော့ acupuncture ဆိုတော့တရုတ်အစိုက်တာပေါ့နော်အဲ့ဒါလည်းဒီလိုပဲသူလည်းနာကျင်မှုကိုဘိုက်နာနေတဲ့အချိန်မှာအဲ့ဒီ acupuncture therapist တွေကနေပြီးလာပြီးတော့စိုက်ပေးရမှာပေါ့နော်အဲ့ဒီဘိုက်နာနေတဲ့အချိန်မှာအဲ့ဒါစိုက်ရင်သူလည်းနာကျင်မှုကိုအတိုင်းအတာအထိသက်သာအောင်ထိန်းပေးနိုင်တယ်ဆိုတာကိုတွေ့ရတယ်ဒါတွေကတော့ therapist ရှိမှဖြစ်မဲ့ကိစ္စတွေအဲ့တော့ကိုဟာနဲ့ကိုလှုပ်လို့အဆင်ပြေတဲ့ဟာဘာလဲဆိုတော့ခုနကတော့အသက်ရှူသွင်းရှူထုတ်တာအပြင်ဒါကတော့အချိန်မရွေးလှုပ်လို့ရတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ TENS machine ဆိုတာရှိတယ် TENS ပေါ့နော် TENS ဆိုတာ transcutaneous electrical nerve stimulation လို့ခေါ်တယ်တနည်းအားဖြင့်အရေးပြားမှာရှိတဲ့ nerve ကြောလေးတွေကိုနော်လျှက်စစ်ဓာတ်အားပျော့လေအဲ့တော့လျှက်စစ်ဓာတ်အားလို့ပြောရင်လူတွေကဟာဓာတ်လိုက်မလားဆိုပြီးတော့ကြောက်သွားလိမ့်မယ်အဲ့လိုမဟုတ်ဘူးအဲ့ဒီလိုလျှက်စစ်ဓာတ်တို့ဘာလို့ဆိုလှိုင်းအမျိုးမျိုးရှိတယ် wave အမျိုးမျိုးရှိတယ်အဲ့တော့သူ့ရဲ့ wave ပေါ်မှာမူတည်ပြီးတော့သူ့ရဲ့လှိုင်းလေးပေါ်မှာမူတည်ပြီးဘယ်လောက်ကဖြစ်အန်ဒီရရှိတယ်ဘယ်လောက်ကဖြစ်အန်ဒီရမရှိဘူးဆိုတာရှိတယ်အဲ့တော့အဲ့ဒီလိုအန်ဒီရမရှိတဲ့လှိုင်းကလေးကိုပါးလေးလွှတ်ပေးတာမျိုးသူ machine လေးနဲ့သူလာတယ်အဲ့ machine ကိုနောက်ကျောခါမှာတက်ထားလိုက်တယ်နော်ကိုယ့်ဟာနဲ့ကိုတက်လို့ရတယ်ကိုယ့်ဟာနဲ့ကိုဝဲကိုယ့်ဟာနဲ့ကိုတက်လို့ရတယ်တချို့ဆေးရုံတွေဆိုတော့ဆေးရုံမှာရှိတယ်ဆေးရုံကနေငှားလို့ရတယ်အဲ့တော့အဲ့လိုတက်ထားလိုက်ခြင်းပြီးတဲ့အပြင်ကိုကအဲ့ဒီဟာကိုခလုတ်ဖွင့်အဖွင့်ပိတ်ကိုယ့်ဟာကိုလှုပ်လို့ရတယ်အပြော့အပြင်းကိုယ့်ဟာနဲ့ကို adjust လုပ်လို့ရတယ်ကိုယ့်ဟာနဲ့ကိုတင်လို့ရတယ်ကိုယ့်ဟာနဲ့ကိုချလို့ရတယ်အမေကိုလည်းအန်ရမပေးဘူးဘယ်သူကိုမှလည်းတတ်မလိုက်ဘူးနော်အဲ့ဒီအပြင်ကလေးကိုလည်းပါအန်ဒီရဲ့မှမပေးဘူးအဲ့တော့ဒါပေမဲ့ तू ကဘလောက်အကျိုးတရားမှုရှိတယ်လဲဆိုတော့အစောပိုင်းဆိုရင်တော့ तू ကရတယ်ဒါပေမဲ့ဒီ TENS machine တစ်မျိုးနဲ့မွေးတဲ့အထိတော့ရဖို့တော့
သိပ်မလွယ်လှအောင်ဘာလို့ဆိုတော့ तू ကအဲ့လောက်တော့အားပြင်းပြင်းpain ကို control မလုပ်နိုင်ဘူးပေါ့နော်အဲ့လောက်တော့နာကျင်တာကိုတတ်တာအောင်အဲ့လောက်တော့အားပြင်းပြင်းတော့ तू ကမလုပ်ပေးနိုင်ဘူးအဲ့တော့အစောပိုင်းပေါ့နော်မွေးဖို့စတင်တဲ့အစောပိုင်းအချိန်ဒီမှာတော့ရတာကိုအကျိုးရှိအောင်တွေ့ရတယ်ဒါက tennis machine ပေါ့နောက်ဆုံးတစ်ခုကတော့နော်ဆေးမဟုတ်ပေမဲ့ gas ပေါ့ gas ဆိုတော့ဘာလဲဆိုတော့ဓာတ်ငွေ့ရှူတာဓာတ်ငွေ့ရှူတာဆိုတော့အဲ့ဒါလည်းအရန်ကြီးအဆိုးဆုံးကြီးကိုမစင်စားနဲ့ပေါ့ဓာတ်ငွေ့ဆိုတာစိတ်တင်တဲ့ဓာတ်ငွေ့တို့ဘာလို့ညာလို့အဲ့လိုမျိုးမဟုတ်ဘူးဒါအန္တရာယ်မရှိတဲ့ဓာတ်ငွေ့ပေါ့နော် Antonox လို့ခေါ်တယ်အဲ့တော့ Antonox gas မှာနော်ဓာတ်ငွေ့မှာဘာပါလဲဆိုတော့အောက်ဆီဂျင်က50%နဲ့ nitrous oxide ဆိုတဲ့ gas က50%ပါတယ်အဲ့တော့သူကဘယ်လိုရှူရလဲဆိုတော့ mask နဲ့ပေါ့နော် face mask နဲ့ဒီလိုအုပ်ပြီးတော့အဲ့တော့သူကအဲ့ဒီ gas ကတော့ cylinder ထဲမှာထည့်ထားရဟိုအောက်ဆီဂျင်ကျမတို့ covid တွေပါတုန်းကအောက်ဆီဂျင်ထည့်တဲ့ cylinder လိုမျိုးပဲအဲ့လို cylinder ထဲမှာအဲ့ဒီ gas သူကအောက်ဆီဂျင်လည်းပါတာ哦အဲ့တော့ထည့်ထားတယ်ပြီးတော့ mask နဲ့အုပ်ပြီးတော့အဲ့လိုရှူရတယ်ဒါမှမဟုတ်ရင် mouthpiece ဆိုရှိရ mouthpiece ကတော့ဘယ်လိုဟာမျိုးလဲဆိုတော့ပိုက်အပြားလေးပဲเนาะပိုက်အပြားလေးအဲ့ဒီပိုက်လေးကိုဟိုနဲ့ဆက်ထားတယ်ဒီ cylinder နဲ့ဆက်ထားတယ်ဆက်ထားပြီးအဲ့ဒီပိုက်ကိုပါးစပ်ထဲထည့်ပြီးတော့အဲ့လိုမျိုးရှူတာမျိုးပဲအဲ့တော့ဒါကဒီကောင်ကဘာကောင်းလဲဆိုတော့ဘာမှအန်ဒီမပေးတဲ့ gas တွေဖြစ်တယ်အောက်ဆီဂျင်ဆိုတော့ခုနကတော့အမေမှာအောက်ဆီဂျင်နဲ့နေအောက်ဆီဂျင်တောင်ရသေးတယ်နော်နောက်တစ်ခုကပါလဲဆိုတော့သူကရှူလိုက်တာနဲ့အကျိုးသက်ရောက်မှုကိုစရတယ်နော်အဲ့တော့အကျိုးသက်ရောက်တာလည်းမြန်တယ်နော်ဥပမာဟို acupuncture တို့ဘာလို့မှာဒီအကျိုးသက်ရောက်မှုကိုစောင့်ရအောင်မယ်ဒီ gas ကကြတော့သူကရှူလိုက်တာနဲ့ကိုယ်ခန္ဓာလေးရောက်သွားတဲ့အတွက်ကြောင့်မို့ stretching ကိုအကျိုးသက်ရောက်မှုကရစေတယ်ဒါကြောင့်မို့လေသူ့ကိုရှူတဲ့ timing ပေါ့နော်အချိန်ကအရေးကြီးတယ်ဥပမာကိုကဘိုက်နာတယ်ဘိုက်နာတာကိုအမလေးနာလာပြီးပေးပါအောင် gas ပေးပါအောင်ဆိုပြီးတော့နာတဲ့အချိန်မှာကောက်ရှူရင်အဲ့ဒါကြတော့တိတ်ပြီးတော့အကျိုးသက်ရောက်မှုမကောင်းဘူးအဲ့တော့နာတော့မယ်ဆိုတာအမေကသိတယ်နော်ဒီအိမ်ကတင်းလာပြီဆိုတာနဲ့အဲ့ဒီ gas ကိုရှူရတယ်အဲ့ဒါမှအကျိုးသက်ရောက်မှုကအကောင်းဆုံးရတယ်အိမ်ညှစ်နေတဲ့တောက်လျှောက်ရှူရတယ်အိမ်ညှစ်တာရက်သွားပြီဆိုရင်ရက်ရတယ်ဘာလို့လဲဆိုတော့ဇက်တိုက်ရှူနေလို့မရဘူးဒီ gas ကိုဇက်တိုက်ရှူနေတဲ့အခါဆိုရင်တော့ဘာဖြစ်စေလဲဆိုတော့အမေကောင်းမူတာတို့ engine တာတို့tingling ဆိုတာဒီထုံနာကျင်နာအဲ့ဒါမျိုးလေးတွေဖြစ်လာတတ်တယ်တချို့အမျိုးသမီးတွေကတော့သူတို့အဲ့ဒီ gas ကိုရှူတဲ့အခါမှာသူတို့ကရည်ကြတယ်သူတို့ပျော်နေတယ်လို့သူတို့ခံစားကြတယ်တချို့အမျိုးသမီးတွေကကြိုက်တယ်တချို့အနည်းငယ်အများစုကတော့ကြိုက်ကြတာများတယ်တချို့အနည်းငယ်ကတော့သူတို့ကနည်းနည်းပေါ့နော် engine လို့ပြောကြတယ်နောက်ပါဆက်6တယ်ပေါ့နော်ဒါလောက်ပဲဒါပေမဲ့သူ့မှာထူးထူးခြားခြားပေးထွက်ဆိုကြပေးလေးမရှိဘူးခလေးကိုလည်းပေးထွက်ဆိုကြပေးလေးမရှိဘူးပေါ့နော်အဲ့တော့တကယ်တိတိကျကျမှန်ကန်သုံးနည်းမှန်တယ်ဆိုရင်အခုကျမပြောသွားတဲ့နီလန်းနေဟာဒီမွေးဖွားချိန်မှာခံစားရတတ်တဲ့နာကျင်ခြင်းဝေဒနာကိုအတိုင်းအတာတစ်ခုထိသက်သာစေနိုင်တယ်။တနည်းထဲကိုသုံးခြင်းလည်းရတယ်လို့တနည်းထဲမကတစ်ပြိုင်နက်တည်းသုံးခြင်းလည်းရတယ်။အဲ့တော့နောက်ဗီဒီယိုလေးမှာတော့ဆေးတွေနဲ့ဘယ်လိုနာကျင်တာသက်သာအောင်လုပ်လို့ရတယ်လဲဆိုတာကိုကျွန်မဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။